Not platform ပရိသတ်ကြီးအတွက်ဒီတစ်ပတ်တင်ဆက်ပေးခြင်းနဲ့အင်တာနက်ရှင်နယ်ဆယ်လီနျူးစ်ကဏ္ဍမှာဆိုရင်တော့ကမ္ဘာရောက်ရှင်လောကမှာအမှုပညာရှင်အမြင့်ဆုံးရရှိထားတဲ့ကလေးတျိုးဆောင်လေးအကြောင်းပဲဖြစ်ပါတယ်။ဟောလိဝုဒ်ရုပ်ရှင်ဇာတ်ကားတွေထဲကကလေးတျိုးဆောင်တွေရဲ့အမှုပညာအလုပ်တွေနဲ့သူတို့ရဲ့ဝင်ငွေရေးအကြောင်းကိုလူတိုင်းသိပါကတော့မသိနိုင်ကြပါဘူး။ကမ္ဘာသားရုပ်ရှင်ဇာတ
ူတင်ပြလာခဲ့ပါတယ်။ကဲဒါဆိုရင်အခုဖော်ပြပေးမှာကကမ္ဘာအနုပညာလောကမှာအမြင့်ဆုံးရရှိထားတဲ့ကလေးတုပ်ဆောင်တွေအကြောင်းပြောဖြစ်ပါတယ်။ဂျေဒန်စနစ်ဂျေဒန်က1989ခုနှစ်မှာမူဆပြီးတော့အမေရိကန်ရုပ်ရှင်ကလေးတုပ်ဆောင်ရပ်ပ်အစိုးရတဦးလည်းဖြစ်ပါတယ်။တာအဖတ်နှစ်ဦးစလုံးပါဝင်ထားတဲ့ The Pursuit of Happiness ဇာတ်ကသူ့ရဲ့အပွဲဥတ္တရဖြစ်ခဲ့ပြီးတော့ကမ္ဘာအကောင်းဆုံးရုပ်ရှင်ဇာတ်တဲ့ဆုတောင်းပေးထင်ချင်ခံရပါတယ်။ဒီကကလက်ရှိချိန်မှာဆိုရင်ကမ္ဘာအချမ်းသာဆုံးစက်ကြောသက်တဦးဖြစ်စည်ရင်းဝင်ပြီးတော့ကလေးတက်ဆောင်တွေထဲမှာဆိုရင်လည်းအနုပညာရေးအမြင့်ဆုံးရရှိထားပါတယ်။သူ့ရဲ့ပိုင်ဆိုင်မှုကတော့ဒေါ်လာ10,000ရှိပါတယ်။ Angus Stigong အမေရိကန်ရုပ်ရှင်ကလေးတက်ဆောင်တွေထဲမှာနာမည်အကြီးဆုံးဖြစ်ပါတယ်။1993ခုနှစ်မှာမွေးဖွားပြီးတော့အသက်17နှစ်အရွယ်ကတည်းက TV ရုပ်သက်ဆုတွေရရှိခဲ့ပါတယ်။ Two and a Half Man ရုပ်ရှင်နဲ့လူသိများအောင်မြင်ခဲ့ပြီးတော့ဆက်ကောက်ပေါင်းများစွာဇလန်းတွဲပေါင်းများပါမှာဆိုရင်လည်းပါဝင်တက်ဆောင်နေပါတယ်။ Jones ကဇလန်းတွဲတစ်ပိုင်းလျင်ဒေါ်လာ3,000ကျော်ရပြီးတော့သူ့ရဲ့ပိုင်ဆိုင်မှုကဒေါ်လာ15တန်းတိရှိနေပါတယ်။ Arena Group You are mine and ours School of Rock Give me up အစရှိတဲ့နာမည်ကြီးဇာတ်ကားတွေမှာသူ့ရဲ့ကလေးတယောက်ဆောင်မှုဆွေးရည်ကောင်းတွေကြောင့်နာမည်ကြီးလာခဲ့သူဖြစ်ပါတယ်။နောက်ပြီးတော့ Animation ရုပ်သံဇာတ်ကားဖြစ်တဲ့ Disturbed Me ဇာတ်ကားဟာဆိုရင်လည်း Marina အတွက်အောင်မြင်ချက်တောင်းမှုကိုရရှိစေပါတယ်။အသက်3နှစ်အရွယ်ကတည်းကတယောက်ဆောင်အလုပ်ကိုစတင်လုပ်ခိုင်းပြီးတော့ TV series တွေမှာပါဝင်တယောက်ဆောင်ရင်းနဲ့အသက်မူဝါကြောင့်အဖြစ်လုပ်ကန်ခဲ့ပါတယ်။အခုတော့ Marina ကလူတည်များတဲ့တယောက်ဆောင်ကောင်းတစ်ယောက်ဖြစ်ပြီးတော့သူမရဲ့ပိုင်ဆိုင်မှုကဒေါ်လာ10,000နီးပါးတိရှိပါတယ်။နောက်ပြီးတော့ရုပ်ရှင်အပိုင်းတစ်ပိုင်းကိုလည်းဒေါ်လာ18,000တိအနုပညာရေးရတယ်လို့သိရပါတယ်။Daniel Radcliffe ကဘာသော Harry Potter မင်းသားလေး Daniel ကနာမည်ကြီးတဲ့ကလေးတယောက်ဆောင်တဦးအဖြစ်လူတီညကြော်ကြားခဲ့သူပါ။ဒီကင်ဖြစ်သူက BBC ရဲ့ရုပ်ရှင်ပေါင်းများစွာကိုတက်ဖြတ်လုပ်ကင်သူဖြစ်တာမို့လို့တားဖြစ်သူကိုလည်းအသက်ဆက်နှစ်အရွယ်ကလေးက BBC မှာဝင်ရောက်ပြီးတော့တယောက်ဆောင်စေခဲ့ပါတယ်။သူ့ရဲ့အအောင်မြင်ဆုံးတဲ့လူတီညသုံးကတော့ Harry Potter ဇာတ်လမ်းတွဲပဲဖြစ်ပါတယ်။2017ခုနှစ်မှာ Hero ဆုကိုရရှိခဲ့ပြီးတော့ Daniel ရဲ့ကျွမ်းချမ်းသာမှုကဒေါ်လာ130တိရှိတယ်လို့သိရပါတယ်။Big is your army, 100.